မင်္ဂလာပါခင်ဗျရှက်ကိုခစ်တစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကြံဖတ်မင်းအောင်လိုင်ကမြောက်ပိုင်းညီတော်မဟာမိတ်၃ဘွဲ့သိမ်းပိုက်ထားတဲ့မူဆယ်105မိုင်ကုံသွယ်ရေးစုံပြန်လည်ရရှိရေးကိုကူညီဆောင်ရွက်ပေးဖို့တရုတ်အစိုးရစီမံအတိအလင်းအကူအညီတွားတောင်းနေပြန်တယ်ဆိုပါတယ်ကင်းပြည်နယ်ကျုံဒုံမြို့ကအကြံဖတ်စစ်ကောင်စီရဲ့ခမရ905တက်ကိုပို့ခံရတဲ့စစ်မှုထမ်းတပ်သားတွေအယောက်30ကျော်ဟာထွက်ပြေးသွားကြတဲ့အပြင်တိုက်ပွဲတွေဟာလည်းပြင်းထန်နေပြီးစစ်သားအယောက်40နီးပါးဟာအသီးသီးတေကုန်ကြပြီဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့အကြံဖတ်မဲအွန်လိုင်းကမြောက်ပိုင်းညီတော်မဟာမိတ်၃ဘွဲ့သိမ်းပိုက်ထားတဲ့မူဆယ်105မိုင်ကုံသွယ်ရေးစုံပြန်လည်ရရှိရေးကိုကူညီဆောင်ရွက်ပေးဖို့တရုတ်အစိုးရစီမံအတိအလင်းအကူအညီတွားတောင်းနေပြန်တယ်လို့နေပြည်တော်စစ်တပ်သတင်းအရင်းမြစ်ကရန်ကုန်ခေတ်တစ်ကိုပြောပါတယ်အဲ့ဒီတောင်းဆိုမှုကအကြမ်းဖက်မဲအွန်လိုင်းတရုတ်နိုင်ငံမှာသွားခင်ဩဂုတ်လလလယ်ပိုင်းလောက်ကတည်းကတရုတ်အစိုးရစီကိုအဆိုပြုတင်ပြပြီးအကူအညီတွားတောင်းထားတာဖြစ်တယ်လို့အခုမဲအွန်လိုင်းတရုတ်နိုင်ငံသွားတော့လေထပ်ပြီးအဲ့ဒီကိစ္စကိုထည့်ပြောပြီးတော့အကူအညီတောင်းနေတယ်ဆိုပါတယ်လက်ရှိမှာတော့အဲ့ဒီတရုတ်မြန်မာနေဆက်ကုံသွယ်ရေးအတွက်အဓိကကျတဲ့မူဆယ်105မိုင်ကုံသွယ်ရေးဂိတ်ကိုMNDAA TNLA နဲ့ AA တို့ဖြစ်တဲ့မြောက်ပိုင်းညီတော်မဟာမိတ်၃ဘွဲ့ကသိမ်းပိုက်ထိန်းချုပ်ထားတာပါဒါကိုအကြမ်းဖက်မဲအွန်လိုင်းခေါင်းဆောင်တဲ့စစ်အုပ်စုကပြန်လိုချင်နေတဲ့အတွက်အဲ့ဒီမူဆယ်105မိုင်ကုံသွယ်ရေးဂိတ်ကိုတရုတ်အစိုးရကမြောက်ပိုင်းညီတော်မဟာမိတ်၃ဘွဲ့စီကနေပြန်တောင်းပေးဖို့အဲ့ဒီမူဆယ်105မိုင်ဂိတ်ကိုသူတို့စစ်တပ်ကပြန်ရမှသာတရုတ်မြန်မာနှစ်နိုင်ငံကုံသွယ်မှုအဆင်ပြေမဲ့အကြောင်းနဲ့ဒီကုံသွယ်ရေးစုံကိုပြန်မရဘူးဆိုရင်နေဆက်ဒေတာတည်ငြိမ်ရေးအတွက်အတားဆီးဖြစ်မယ်ဆိုတာမျိုးတွေကိုထည့်သွင်းပြောဆိုပြီးတရုတ်အစိုးရစီကိုမဲအွန်လိုင်းကအကူအညီတွားတောင်းနေတာဖြစ်တယ်လို့နေပြီးတော့စစ်တပ်သတင်းအရင်းမြစ်ကပြောထားပါတယ်။ဒါအပြင်လက်ရှိမဲအွန်လိုင်းရဲ့တရုတ်ခီးစဉ်အတွင်းမှာလည်းအဲ့ဒီရှမ်းမြောက်ဒေတာအရေးကိုထည့်သွင်းဆွေးနွေးမှုတွေတွားလုပ်နေပြန်တယ်လို့လာမယ့်ကာလအတွင်းမူဆယ်105မိုင်ကုံသွယ်ရေးစုံကိုပြန်လည်ရရှိရေးအသေးစိတ်ဆွေးနွေးကြဖို့လုပ်အောင်မှာဖြစ်တယ်လို့လည်းနေပြီးတော့စစ်တပ်သတင်းအရင်းမြစ်ကပြောထားပါတယ်။ဒါအပြင်အကြမ်းဖက်မဲအွန်လိုင်းကဩဂုတ်လ30ရက်နေ့မှာတရုတ်သမ္မတရှီကျင်းပင်နဲ့တွေ့တဲ့အချိန်မှာလေမြန်မာနိုင်ငံမြောက်ပိုင်းဒေသတည်ငြိမ်ရေးအတွက်နေဆက်ဒေသကလက်နက်ကိုင်အဖွဲ့တွေကိုတရုတ်ကဖိအားပေးမှုကိုကျေးဇူးတင်နေဆိုပြီးတော့ပါအတိအလင်းထုတ်ဖော်ပြောဆိုခဲ့ပါသေးတယ်။လက်ရှိမှာတော့အကြမ်းဖက်စစ်ကောင်စီတပ်ကအဲ့ဒီတရုတ်မြန်မာနေဆက်ကုံသွယ်ရေးလမ်းကြောင်းကိုသူတို့ရှိတဲ့ပြည်မထဲမဝင်လာအောင်ပိတ်ပင်ထားပြီးတရုတ်ဘက်ကဝင်လာတဲ့ကုန်ပစ္စည်းတွေကိုလည်းသူတို့စစ်တပ်ထိန်းချုပ်ထားတဲ့မြို့နယ်တွေမှာစီမံချက်နဲ့ဖမ်းဆီးတာတွေရှိတယ်လို့လည်းသိရပါတယ်ခင်ဗျာအဖက်မှာတော့ကင်းပြည်နယ်ကျုံဒုံမြို့ကအကြပ်ဖက်စစ်ကောင်စီရဲ့ခမရ905တက်ကိုအပုတ်ခံရတဲ့စစ်မှုထမ်းတပ်သားတွေအယောက်30ကျော်ထွက်ပြေးသွားကြတဲ့အပြင်တိုက်ပွဲတွေလည်းပြင်းထန်နေပြီးစစ်သားအယောက်40နီးပါးဟာလည်းအသီးသီးတိတ်ကုန်ကြပြီလို့ KNL စစ်ရေးသတင်းရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်လက်ရှိကော့ဂရိတ်မြို့နယ်မှာ KNL PDF ပူးပေါင်းတပ်တွေနဲ့အကြပ်ဖက်စစ်ကောင်စီတပ်အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးစစ်တပ်ဘက်ကတော်တော်ကိုအထိနာနေသလိုအဲ့ဒီကော့ဂရိတ်မြို့နယ်ကျုံဒိုးမြို့မှာရှိတဲ့သူတို့စစ်တပ်ရဲ့ခမရ905တပ်ထဲကိုစစ်ကူပို့တဲ့အထက်ပါလာတဲ့စစ်မှုထမ်းတပ်သားတွေအယောက်30ကျော်ဟာလည်းအသီးသီးထွက်ပြေးသွားကြတဲ့အတွက်စစ်တပ်ကပိတ်ဆို့ပြီးပြန်လဲရှာဖွေဓာတ်တွေလုပ်နေကြတယ်ဆိုပါတယ်လက်ရှိသိရှိထားချက်အရာထွက်ပြေးသွားတဲ့စစ်မှုထမ်းတပ်သားအသစ်အယောက်30ကျော်တဲ့ကတပ်သားတွေ6ဦးကိုသာစစ်တပ်ကပြန်လဲဖမ်းမိထားပြီးကျန်တဲ့တပ်သားအသစ်တွေကလွတ်မြောက်နေစေဖြစ်တယ်လို့ KNL စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်အဲ့ဒီလိုထွက်ပြေးသွားတဲ့စစ်မှုထမ်းတပ်သားအသစ်တွေကိုပြန်လဲဖမ်းမိဖို့အတွက်ဆိုပြီးစစ်တပ်ကဂျိုင်းတာတာမညအိမ်သူနဲ့ဖအန်တန်လွင်တရားပတ်တွေမှာပါပိတ်ဆို့ရှာဖွေဓာတ်တွေလုပ်နေတယ်လို့သိရပါတယ်တစ်ဖက်မှာလည်းကျုံဒိုးမြို့အင်ကြီးကျွော်မှာ KNL ပူပေါင်းတပ်တွေနဲ့အကြပ်ဖက်စစ်ကောင်စီတပ်အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပြီးအဲ့ဒီတိုက်ပွဲတွေမှာစစ်ကောင်စီတပ်သားအယောက်40ဝန်းကျင်ဟာလည်းအသီးသီးတိတ်ကုန်ကြပြီးစစ်တပ်ဘက်ကတော်တော်ကိုအထိနာနေသလိုအဲ့ဒီမှာလည်းစစ်သားတချို့ဟာစစ်တပ်စစ်ကြောင်းတဲကနေထွက်ပြေးလာပြီးတော်လိုင်းတပ်တွေစီမှာအလင်းဝင်လာတာတွေလည်းရှိနေပြန်တယ်လို့ KNL စစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာတစ်ဖက်မှာလည်း AR တိုင်းတာပေါင်းမြို့နယ်မှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခလာရ63တပ်ရင်းကဒုတပ်ရင်းမှုဗိုလ်မှုတပ်နိုင်ထွန်းဆိုသူဟာသူတို့စစ်တပ်ကထောင်ထားတဲ့မိုင်းကိုပြန်နှင်းမိပြီးသေသွားတယ်လို့သူ့ရဲ့မသားအလောင်းကိုတော့ဒီကနေ့စက်တင်ဘာလ2ရက်နေ့မှာတကြိုမှာဖြစ်တယ်လို့ဒေတာတွင်းသတင်းရင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ဖြစ်စဉ်ကတော့ဩဂုတ်လ28ရက်နေ့ကပဲတာပေါင်းမြို့နယ်တဲဖြူကျေးရွာနဲ့ကြားကောင်းကျေးရွာဘက်ကိုအကြမ်းဖက်စစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အချိန်အဲ့ဒီစစ်ကြောင်းမှာပါလာတဲ့ခလာရ63ဒုတပ်ရင်းမှုဗိုလ်မှုတပ်နိုင်ထွန်းဆိုသူဟာသူတို့စစ်တပ်ကထောင်ထားတဲ့မိုင်းကိုပြန်နှင်းမိပြီးဒဏ်ရာအပြင်းထန်ရခဲ့တယ်ဆိုပါတယ်အဲ့ဒီနောက်သူနဲ့တူပါလာတဲ့စစ်တပ်စစ်ကြောင်းမှာစေးမှုမပါတဲ့အတွက်
Eddie Tayamu Bomutan and Tosoduha, Tui Twalumbi, but the Muga to sit a ma licit a jingo, put it a chimape. Tahare, the Ware, Ludi, that with the Jimika, your tabari. Adilo, Drusitaka town tare, Mango be, Quaku pian, name me be the Ware, sit a color chosato, do the Yemu Bomutan and Tosoduha, Taba Munegani. Arhatato e thing by Tare, Guamu a tea, that thing biame, so we do about Juich or Tadu Pipi, Ladrimaro, to Biore, Guamura, Mayalape, Akuro, baby, lo data drink the Jimmy up pure Tatro, Eddie Bomuta night, Toye, Maba Longuro, Digne Satemala Nayani Mape, the Juma Pite, Lutia Barikme. Tapamaro, Guinea Binema, type of Pipani, zone area at train. Pidure Piatan, Toala, Nita and Damu, Mapulo Japu. Gamu Tatamano Kianiga, the deep page at Topian Tabari. The Shikini Pinema, a Japasaconsi Tane, Tolai that we ja, see it, Tema Mudi, Pipani, Bidure in type was zone area at Twin Piatan Tola, Nitinda, Murigo, a 2 shang sharp Pijabune, Mapimini, a Yeji, a Jauya Popa Kepaka, Nisaya Tolai, a thing poetry, Chisa Akuni, Tonkan, Bimata, Tola Japugule, a 2 Mita Yakan Badelu, Gani Taye Piosugun Shitu, Conje Gonga, Piotabari. The Shikini Pinega, type area zone. A Japasaconsi Taka 3 at Tonza at time, Masine Pidu Drigoba Pansi Tapia Murija, Yatate Som Muriba Shinide at a diga Piduri in it, type zone area, Dren Piatan Tola, Nitinda, Muri, Melochapo, Giani Taka 3 bridge at Topian Tabarikmia. Tapamaro, Dianale Tincho Tare, Mune Driga, Yatapiduri, Nitaya, Nearigo. Japasaconsi Taka, Yiwajashi, Pika Taka Murija, Ogola Tala at Remade, Yatapidu, Laser Chow Ute Son Tarelu, Dianale Topian Yatia Bari, Akune Ogola Tala at Remade, Japasaconsi Taka, Jamwe Mogo Tibo Apawe, Dianale Tencho Taya, Munedriga, Yatapiduri, Nitayago, Pimat Tapido, Lane Bonja Takai Dabi, Lanagina Yo, Drone Neba, Takai Muri, Pilocare Subari. Adilo, Seconsi Day, Yata Drigo, Yajashi, Pimata, Takai Murija, Dianale Tencho Tare, Mune Dreamer, Ogolatala, Dreamari, Pidu Laser Chow Ute Son Tare Api, Tangadori, Kalingerine, Mudmiri Abawe, Pidubon Jagana Winche Hale, Dayari Yatajabi, Satin Young the Jaw, Pony John Sanajaw Api, Yatapidu Ne in Mount Yajo Lepia Si Tare Lu, Dianale Topian Jayatia Bari, Lashimale. A Japasaconsi Taha, Dianale Tencho Tare, Munerigo, Pian Lo Generator. Deonangan go back Guni Totambi, Dianale Siga, Murigo, Pian Tambibo, Diogo, P.A.P. Kanidlo, Tapamale, Drusetaka, Mibian Sejong Toda Drine, Yadapi Matrigo, UTB, Lejong Takai Mudrigo, Pulo, Nize Pietelu, Diabarikma. Tapamaro, Shagomio Landaya, Mune, Amali Shakoma. A Japasaconsi La Okan, Ocho Yimu, Anjo Mo Suduga, Sitaka Lome, a 2 young Yuka Pue at Sana me Penny Lichimbo, so be Lurai Mapimini Layapu, a day at just sink on Nibian Lu, Aya way at 20 time to riga, Shango Kitiku Piawari. Tagaro, Lame Satebala Liani Mabe. Shagomio Landaya Mune, Mali Jaqua at Dringa, Mudo Yiku Gama, Sitaka Lome at 2 young Yuka Pue at Electronic Mepi Sane, Sana Mepia me Posanrigo, Lichiame, so be Eddie Yakwa Ocho Yimu, Anjo Mo Suduga. Yakwatema needed Pidurigo, Mapimini, Mapiamakwa, Layao Japo, Ain Dainzi, Sa like Pun, dear Subari. Tane Patapi. Maybe I go page and pay me, page and Babu Suramio Mohope. Mapimini, Pia Mesore, Achone, Sitaka, a danger Pidurigo, P.A. Pede Posan, Lola Pitelule. Line Naya, FMI, wait to need time to Piduga, pure tapati. Dabie. Lashi Eddie Yango Lana Munema, Yakwa Ocho Yimu Danga. Lumai Drake Ligache Drago, Gabai Sampu Sorti, Pia Mumu Tabi, Pidre Sigani Simuranke Saka Asa, a Chow Mumune, Chain Chopido, Waje Tonkan Dadri Loniama, Eddie Landaya, Amali Yakwa Ocho Yimu, Anjo Muso Duhale, Pidre Sigani Simu Danji Sobi, Lazen Lada, Waje Kaukanari appear, Baji Yaji Soda Driguba, a Chow Mumune, Winnie Taoyan Dadri Lonionimaka, Sidane Palmi. Lungerigo Potaswe Pansy de Achemale, Dukurai Puba Power, Losoni to Pietelu, Didagan Piduriga, Pure Tacha Party de Khmer. I could cast such an agaro, Nalinda Canine, so be Lele Young Chagere, NDL Camnica, Madeleine Mute Sky Villa Kundo Puchamuma, Te Songaya, Duye, Mitazurigo, Matau Membene,
အထက်စီးကနေတေဆုံးသူတဦးကိုငွေကျပ်300ပေးမယ်တေဆုံးမှုအထောက်ထားတင်ပြနိုင်ရင်လာထုတ်နိုင်တယ်ဆိုပြီးကြီးညာလာပြန်တယ်လို့ Sky Villa ကွန်ဒိုမှာတေဆုံးခဲ့ရသူပြည်သူတဦးရဲ့ကြံရစ်သူမိသားစုဝင်တဦးကရန်ကုန်ခေတ်ကိုပြောပါတယ်ဒါကတော့ဒီကနေ့စက်တင်ဘာလ2ရက်နေ့မှာပဲအဲ့ဒီမန္တလေးမြို့က Sky Villa ကွန်ဒိုကိုတိစောက်ခဲ့တဲ့ NTL စောက်လို့ရေးကမ်ပဏီကကြီးညာလာတာပါအဲ့ဒီ Sky Villa ကွန်ဒိုကိုမစောက်ခင်ကတော့ NTL စောက်လို့ရေးကမ်ပဏီကငလင်းတန်းခံနိုင်တယ်ဆိုပြီးလိမ့်လဲရောင်းချခဲ့တာဖြစ်သလိုတကယ်မြန်မာနိုင်ငံမှာမတ်လ28ရက်နေ့ကလှုပ်ခတ်ခဲ့တဲ့9.9အဆင့်ရှိတဲ့ငလင်းကြီးလှုပ်ခတ်သွားတဲ့အချိန်မှာတော့အဲ့ဒီမန္တလေးမြို့က Sky Villa ကွန်ဒိုဟာပြိုကျပျက်စီးသွားခဲ့တဲ့အပြင်အဲ့ဒီကွန်ဒိုမှာနေထိုင်တဲ့မိသားစု200နီးပါးတေဆုံးခဲ့ရတာနဲ့ပျောက်ဆုံးတာတွေဖြစ်ပေါ်ခဲ့သလိုပြီးခဲ့တဲ့ဩဂုတ်လအထိကိုအလောင်းတွေဆက်လက်ရှာဖွေတွေ့ရှိနေဆဲဖြစ်တယ်လို့ Sky Villa ကွန်ဒိုမှာတေဆုံးခဲ့ရသူပြည်သူတဦးရဲ့ကြံရစ်သူမိသားစုဝင်တဦးကပြောထားပါတယ်အခုခါမှာတော့အဲ့ဒီလိုငလင်းတန်းခံနိုင်တဲ့ဆိုပြီးလိမ့်လဲရောင်းချခဲ့တဲ့ NTL ကမ်ပဏီက Sky Villa ကွန်ဒိုပြိုကျမှုမှာတေဆုံးခဲ့ရသူတွေရဲ့မိသားစုတွေကိုမတောင်းပန်ဘဲနဲ့အထက်စီးကနေတေဆုံးသူတဦးကိုငွေကျပ်300ပေးမယ်တေဆုံးမှုအထောက်ထားတင်ပြနိုင်ရင်လာထုတ်နိုင်တယ်ဆိုပြီးကြီးညာလာပြန်တယ်လို့ Sky Villa ကွန်ဒိုမှာတေဆုံးခဲ့ရသူပြည်သူတဦးရဲ့ကြံရစ်သူမိသားစုကပြောထားပါတယ်အဲ့ဒီမန္တလေးမြို့က Sky Villa ကွန်ဒိုကို NTL ကမ်ပဏီကတာဝန်ယူတိစောက်ခဲ့ပြီးမြန်မာ House ကပါတာဝန်ယူရောင်းချပေးခဲ့တယ်လို့သူတို့ရောင်းချတဲ့အချိန်တုန်းကတော့ငလင်တန်ခံ Foundation နဲ့ဘိုးဘွားပိုင်မြေပေါ်ပိုင်ဆိုင်မှုအခိုင်အမာစောက်လုပ်ထားတာကြောင့်နောက်ရေးအတွက်စိတ်အေးရတယ်ဆိုပြီးကြီးညာရောင်းချခဲ့တာဖြစ်တယ်လို့သိရတယ်လို့တကယ်ငလင်လှုပ်တဲ့အချိန်မှာတော့အဲ့ဒီ Sky Villa ကွန်ဒိုဟာအကုန်လုံးပြိုကျသွားပြီးကွန်ဒိုမှာနေထိုင်တဲ့မိသားစုဝင်အမြောက်များလဲတိတ်ဆုံးခဲ့ရတယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ